ပရိသတ်များလုံးမင်္ဂလာပါရှင် Voice of Burma Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့ပရိသတ်တွေအတွက်တင်ဆက်ပေးဖို့ရည်ရွယ်ထားတဲ့သတင်းချောင်းရာတွေကတော့တောင်တကုန်းမှာလုံခြုံရေးကင်းလာချတဲ့စစ်ကားကိုမိုင်းဆွဲတိုက်ခိုက်တဲ့သတင်း KNU တပ်မှ9နေမြေမှာကျူးကျော်ထားတဲ့ဂျမ်ဘက်စစ်တပ်ကို KNLA ကတိုက်ခိုက်ရာ၄ဦးသေဆုံးပြီးစစ်တပ်ရဲ့ခါလာပေါ်ရဲ့ရဟယင်တစီဆက်သနက်ဖြစ်ပစ်ခတ်ခံရတဲ့သတင်းအမျိုးသားညီညွတ်ရေးအစိုးရအနေနဲ့လူ့ခွင့်ရေးချိုးဖောက်မှုခွဲခြားဆက်ဆံမှုတွေဖြစ်စေတဲ့1982နိုင်ငံသားဥပဒေပါဝင်အခြားဖိနှိပ်တဲ့ဥပဒေတွေကိုပဲ့ပြတ်ခြင်းနဲ့ပြင်ဆင်ခြင်းတို့လုပ်မယ်လို့ယာယီသမ္မတဒူဝလာရှိလာပြောကြားတဲ့သတင်းစားတဲ့သတင်းကြောင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်။ပထမဆုံးတင်ဆက်ပေးမယ့်သတင်းကြောင်းအရကတော့တောင်တကုန်းမှာလုံခြုံရေးကင်းလာစားတဲ့စစ်ကားကိုမိုင်းခွဲတိုက်ခိုက်ခဲ့တဲ့သတင်းကြောင်းအလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။ရှမ်းရံကုန်တိုင်းတောင်ကုန်းမြို့နယ်မောင်ကံလမ်းမကြီး18ခွေမှတ်တမ်းလမ်းဆုံးမှာအကြမ်းစစ်ကောင်စီတပ်ကစစ်သား2ဦးနဲ့ရဲ2ဦးကိုကင်လာချတဲ့စစ်ကားတပ်ဘက်ကကိုမိုင်းစကွဲတိုက်ခိုက်ခဲ့ကြောင်း SDA မှတာဝန်ခံကရန်ကုန်ခေတ်သတင်းဌာနကိုပြောပါတယ်။ဩဂတ်စ်လ30ရက်နေ့နေ့6နာရီအချိန်မှာစစ်ကားကိုမိုင်းခွဲတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးအကြမ်းစစ်တပ်မှစစ်သား2ဦးဒဏ်ရာရရှိကြောင်းအခြားထိခိုက်သေဆုံးမှုရှိမကြီးဆက်လက်ဆုံးဆန်းလျက်ရှိကြောင်း SDA ကထုတ်ပြန်ထားပါတယ်။တောင်ကုန်းဒေသခံတအူကမူမိုင်းခွဲတံကျဲလာစားချလိုက်ရပြီးစစ်သားတချို့တရားရရှိတယ်လို့သိရှိထားကြောင်းရန်ကုန်ခေတ်သတင်းဌာနကိုပြောပါရယ်စစ်တဲ့သတင်းထုတ်ပြန်မှာမူဘုံပေါက်ွဲမှုကြောင့်လမ်းသွားလက်လာတချို့ထိခိုက်ကြောင်းထုတ်ပြန်ရေးသားထားပါရယ်ဆက်လက်ပြီးတင်ဆက်ပေးမယ့်သတင်း600ကတော့ KNU တပ်မ9နယ်မြေမှာကျူးကျော်ထားတဲ့ဂျမ်ဘက်စစ်တပ်ကို KNLA ကတိုက်ခတ်ရာ၄ဦးသေဆုံးပြီးစစ်တဲ့ရိတ်ခါလာပေါ်တဲ့ရဟယင်တစီဆက်တနက်ပြစ်ပစ်ခတ်ရတဲ့သတင်းကြောင်းအလေးကိုတင်ဆက်ပေးမှာဖြစ်ပါရဲ့ရှင်။ KNU မျိုးသားစီယုံ KNU ကော်သူလေးအုပ်ချုပ်နယ်မြေတပ်မကဖာပုံခရိုင်တွင်ကျူးလွန်တပ်ဆွဲထားတဲ့ဂျမ်ဘက်စစ်တပ်ကို KNU မျိုးသားလွတ်မြောက်ရေးတပ်မတော် KNLA ကပြစ်ခတ်တိုက်ခတ်ရာစစ်သား၄ဦးသေဆုံးသွားကြောင်းမူတော်သတင်းစင်ကထုတ်ပြန်ထားပါရယ်။ဩဂတ်စတ28ရက်နေ့နံနက်9နာရီခန့်မှာဖာပုံနီးရှိဂျမ်ဘက်စစ်တပ်ရဲ့မယားကုန်းစကန်ကိုရှုံးကိုပြစ်ခတ်ရာစစ်သား၂ဦးသေဆုံးကြောင်း KNLA တပ်ရင်း15ရာစီတပ်ဦးကပြောပါရယ်။ဒွေလိုမျိုးနဲ့လာကုန်းမြို့ခြေဆန်းစစ်ကောင်စီစကန်ကိုဩဂတ်စတ28ရက်နေ့နံနက်10:50မိနစ်ခန့်မှာ KNLA တပ်ရင်းတရားနှစ်တပ်ဖွဲ့ဝင်များဝင်ရောက်ပစ်ခတ်ရာစစ်သားတပ်ဦးသေဆုံးကြောင်းညနေ 9:00 မိနစ်20မှာဖာပုံမြို့တွင်ကင်းမုံဝင်နေတဲ့စစ်သားများကိုထပ်မံတိုက်ခတ်ရာစစ်သားတပ်ဦးသေဆုံးကြောင်းတိုက်ခတ်မှုများမှာ KNLA ဘက်မှထိခိုက်မှုမရှိကြောင်းမူတော်သွင်းစင်ကထုတ်ပြန်ထားပါတယ်။ဒါ့အပြင်ဩဂတ်စတ28ရက်မိုးလယ် 3:00 မိနစ်20ခန့်မှာမဲဝိုင်ဒေသကြီးစတက်စကန်ကိုရဟယင်နယ်စီပြင်လက်နက်ခဲရန်ရိတ်ခါများလာဖို့ကြောင့်ရဟယင်တစီကို KNLA တပ်ဖွဲ့များကဆက်တနက်ဖြင့်ပစ်ခတ်ခဲ့ကြောင်းသတင်းရရှိပါရယ် KNU တပ်မ9နယ်မြေမှာကျူကျော်တက်ဆရာဂျမ်ဘက်စစ်တပ်နဲ့လက်ပါစီ PGF များဟာအများပြည်သူနေထိုင်ရာကျေးရွာများတွင်သို့လက်နက်ကြီးများဖြင့်ကြောင်းမဲ့ပစ်ခတ်ရာကလေးငယ်တဦးထဏ်ရာရရှိပြီးနေပျက်စီးမှုများရှိကြောင်းBGF တပ်ဖွဲ့များမှအများပြည်သူနေထိုင်ရာကျေးရွာနယ်လယ်ယာလုပ်ငန်းများတွင်သို့တရက်နေလက်နေကြီးဖြင့်နှစ်ကြိမ်သုံးကြိမ်ကပ်ပစ်ခတ်ရမယ်လို့ BGF 139တေလီတရင်မှုဘုံမောင်ရှိကအမိန့်ပေးထားကြောင်းမူတော်သတင်းစင်ကဖော်ပြထားပါတယ်။ဩဂတ်စတ29ရက်နေ့ညနေ4နာရီခွဲမှာထွဲလိုမြို့နယ်နေပူကန်ရွာတွင်သို့ BGF တရင်139တေလီကလက်နေကြီးလေးလုံးပစ်ခတ်ရာကိုနှစ်ရွယ်ကလေးငယ်တဦးထိမှန်နေရရပြီးနေအိမ်တလုံးပျက်စီးခဲ့ကြောင်းသတင်းရရှိပါရယ်။ဩဂတ်စတ26ရက်ညနေမှာလဲမေကနောနဲ့ကျော်ဘမကီကိုကြေးရွာကြမှာ BGF တရင်139တလီတိခတ်တဲ့လက်နေကြီးကြာရပောက်ခွဲခဲ့ပြီးထိခိုက်မှုမရှိခဲ့ကြောင်းသိရပါတယ်။အကြံပဲစစ်တဲ့နဲ့လက်ပါစီ BGF များဟာမူတော်ခရိုင်တွင်ကျူးကျော်တက်ဆွဲကားများပြည်သူများနေထိုင်ရာကြေးရွာလုပ်ငန်းများတွင်သို့လက်နေကြီးများဖြင့်နေစဉ်တိခတ်နေသလိုအခြားလူခွင့်ရေးချိုးဖောက်မှုများကျူးလွန်လျက်ရှိကြောင်း KNU မူတော်တွင်စင်ကထုတ်ပြန်ထားပါတယ်ရှင်။ဆလမီတင်ဆက်ပေးမယ့်သတင်းချောင်းရာကတော့အမျိုးသားညီညွတ်ရေးအစိုးရအနေနဲ့လူ့ခွင့်ရေးချိုးဖောက်မှုခွဲခြားဆက်ဆံမှုတွေဖြစ်စေတဲ့1982နိုင်ငံသားဥပဒေပါဝင်အခြားဖိနှိပ်တဲ့ဥပဒေတွေကိုပဲ့ပြတ်ခြင်းနဲ့ပြင်ဆင်ခြင်းတို့လုပ်မယ်လို့ယာယီသမ္မတဒူဝလာရှိလာပြောကြားတဲ့သတင်းချောင်းအလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။အမျိုးသားညီညွတ်ရေးအစိုးရအနေနဲ့လူ့ခွင့်ရေးချိုးဖောက်မှုခွဲခြားဆက်ဆံမှုတွေဖြစ်စေတဲ့1982နိုင်ငံသားဥပဒေပါဝင်အခြားဖိနှိပ်တဲ့ဥပဒေတွေကိုပယ်ဖျက်ခြင်းနဲ့ပြင်ဆင်ခြင်းတို့လုပ်မယ်လို့ယာယီသမ္မတဒူဝလာရှိလာကပြောကြားလိုက်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံမှာခေါ်လုံနေကြတဲ့ရိုဟင်ဂျာပြည်သူတွေကြားရင်းနှီးစွာတွေ့ဆုံပွဲကိုဩဂတ်စ်လ29ရက်ည9နာရီမှာကျင်းပရာယာယီသမ္မတဒူဝလာရှိလာကထည့်သွင်းပြောကြားခဲ့ပါတယ်။မြန်မာစစ်တပ်အနေနဲ့ရိုဟင်ဂျာပြည်သူများပြပြသွားစေဖို့အတွက်အကြမ်းဖက်မှုကျူးလွန်မှုတွေကြောင့်ရိုဟင်ဂျာပြည်သူတသန်းကျော်ဟာရွှေ့ပြောင်းဒုက္ခတွေဖြစ်ခဲ့ရပြီးအခုချိန်ဒီအိုမဲအိမ်မဲဖြစ်နေရဆဲဖြစ်တဲ့အတွက်အတူစိတ်မကောင်းဖြစ်ရပါတယ်။ဒါအပြင်အမျိုးသားညီညွတ်ရေးအစိုးရအနေနဲ့
လူ့ခွင့်ရေးရှိုးဖောက်မှုဖွဲ့ချဆက်ဆံမှုတွေဖြစ်စေတဲ့1982နိုင်ငံသားဥပဒေပါဝင်အခြားဖိနှိပ်တဲ့ဥပဒေတွေကိုဖယ်ဖျက်ဖို့ပြင်ဆင်ဖို့အစားထိုးဖို့ကိုလည်းကတိကဝေပြုထားပြီးဖြစ်ပါတယ်လို့ဆိုပါတယ်ရိုဟင်ဂျာပြည်သူတွေတိုင်းသားလူမျိုးဖွဲ့စည်းတွေဘင်္ဂလားဒေ့အစိုးရကုလသမဂ္ဂတို့နဲ့အတူဘူပေါင်းဆောင်ရွက်ပြီးရိုဟင်ဂျာများအိမ်မြန်နိုင်အတွက်ကြိုးပမ်းဆောင်ရွက်ဖို့ကတိကဝေပြုထားကြောင်းကိုလည်းယာယီသမ္မတကထပ်လောင်းပြောကြားခဲ့ပါတယ်ရှင်ဆက်လက်ပြီးတင်ဆက်ပေးမယ့်သတင်းချောင်းရာကတော့မင်းကြီးမောက်ရော်ရတိုက်ပွဲမှာရဲစခန်းမှုရဲအုပ်သူရအောင်နဲ့ပြူစောတီကောင်းဆောင်နိုင်နေလို့တည်ဆုံပြီးဒဏ်ရာရရှိသူအလုံးများပြားတဲ့သတင်းချောင်းရာလေးကိုဆက်လက်တင်ဆက်ပေးကြပါတယ်ရှင်စကားနိုင်ကလေးခရိုင်မင်းကြီးမျိုးနဲ့မောက်ပြော်ရွာနီးမှာဩဂတ်လ29ရက်နေ့နနက်ပိုင်းတိုက်ပွဲဖြစ်ပွားပြီးမင်းကြီးရဲစခန်းမှုရဲသူရအောင်နဲ့ပြူစော်ဒီကောင်ဆောင်နိုင်လင်းပါဝင်စစ်ကောင်စီတပ်ဖွဲ့ဝင်6ဦးသေဆုံးကြောင်းဒေသကာကွယ်ရေးအဖွဲ့များထံမှသိရှိရပါတယ်။ဩဂတ်လ29ရက်နေ့နနက်9:00ချိန်ရှင်ရွှေမြေနားဖွဲ့ကတောပြူရွာပန်းဆက်ရွာမှာမြင်းချစ်ပဲကန်သူကူလာတဲ့စစ်ကောင်စီကိုဒေသခံပြည်သူကာကွယ်ရေးတပ်များကတိုက်ခိုက်ရာစစ်ကောင်စီတပ်ဖွဲ့မှ6ဦးသေဆုံးခြင်းဖြစ်ကြောင်းသိရှိရပါတယ်။ရဲကျေးနံတရေပေးဖို့ကြမှာရဲစကံမှုရဲအုပ်သူရအောင်မှာ29ရက်နေ့နနက်7:00အချိန်ကမှတေဆုံသွားပါကြောင်းနဲ့ပြူစော်ဒီဖြစ်သူဦးနိုင်လင်းဟာလည်းရရှိတရားပြင်ထမှန်တေဆုံပါကြောင်းချန်သူများဟောပြူ90ဦးရောလုံခြုံရေးလိုက်ပါလျက်ဈေးရရင်နေစီပြင်းမင်းငင်းစေယုံတို့ပို့ဆောင်စေကူတာနေပါတယ်လို့ဖော်ပြထားပါတယ်ရှင်တွင်မြင့်ထက်ပိုင်းမှာစစ်ကောင်စီမော်တော်နဲ့တင်မောများစုံစင်းလာသဖြင့်လမ်းကြောင်းရှင်ရံမြေကမ်းမေးကြီးရွာများကိုစစ်တပ်ကဝင်ရောက်စီးနင်းရန်ပြင်ဆင်ခြင်းဖြစ်ကြောင်းဈေးအင်အားပြည့်တလာမီကိုချုပ်တင်တင်ရ၍လက်အုပ်မှုရယူတိုက်ခတ်ခြင်းဖြစ်ကြောင်းဒေသတော်လှန်ရေးကောင်ဆောင်ကပြောပါတယ်တိုက်ပွဲဖြစ်တဲ့စစ်တပ်လာပြီဆိုတဲ့တပ်တင်ဖျက်သည့်စီကနေတင်ရတာနဲ့ချုပ်တင်ပြင်ဆင်တာတွေလုပ်ပြီးအသင်ဆောင်နေတဲ့မောက်ပြော်ရွာရှိပဲညောင်ဝင်းနီရောက်တော့ချုပ်တင်မိုင်းထောင်ထားတဲ့ကွင်းထဲဝင်လာနဲ့မိုင်းဆွဲတယ်ကွင်းတွေကတော့အပေါ်ကိုမြောက်တက်သွားတာကိုမြင်လိုက်ရတယ်အဲ့ဒီလိုမိုင်းဆွဲခံရပြီးစာခါတွေကတနက်တွင်နဲ့ရန်တမ်းတိုက်ခတ်တယ်စစ်တပ်ဘက်ကနေပြီးတော့စခန်းမှုအဆင့်ရှိသူတအူရဲတပ်သား2ဦးပြူစော်ဒီ3နေရာနဲ့ပွဲချင်းမိသေးတယ်ဆက်နှစ်ဦးထိခိုက်ဒဏ်ရာရတယ်လို့မင်းကြီးပြည်သူ့ကာကွယ်တပ်ရဲ့ခေါင်းဆောင်ကပြောပါတယ်မင်းကြီးမြို့နယ်တွင်မှာစစ်ကောင်စီတပ်ကရာကြီးကလေးဝလမ်းမစစ်ကြောင်းတစ်ကြောင်းထိုးနေပြီးရှင်းရင်းမြေကမ်းပြီးတောင်မြူရွာပန်းဆက်ရွာမှာပြူစော်ဒီနဲ့စစ်ကောင်စီတပ်များကစစ်ကြောင်းတစ်ကြောင်းစုစုပေါင်းစစ်ကြောင်းတစ်ကြောင်းဖြင့်ပြည်သူများရဲ့အသက်အိုးအိမ်စီစဉ်များကိုဖျက်ဆီးခဲ့ရှိကြောင်းသိရှိရပါတယ်ရှင်။ဆက်လက်ပြီးတင်ဆက်ပေးမယ့်သတင်းချောင်းရာကတော့သခိုင်းတိုင်းပလဲမြို့နယ်ဇီးပြူကုန်းပြူရွာမှာမိုးချာထွက်လာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်လေးဦးကိုပြစ်ခတ်ရှင်းလင်းတဲ့သတင်းချောင်းရာလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။သခိုင်းတိုင်းပလဲမြို့နယ်ဇီးပြူကုန်းပြူရွာမှာမိုးချာထွက်လာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်လေးဦးကိုပြစ်ခတ်ရှင်းလင်းခဲ့ပါတယ်။ပလဲမြို့နယ်ဇီးပြူကုန်းပြူရွာမှာမိုးချာထွက်လာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်လေးဦးကိုကျွန်တော်တို့ပလဲတဲ့ရင်တဲ့ Royal Eagle BDM မှာသောရဲ့အကြခင်မုံဝေကစောင်းဆိုင်ခဲ့ပြီးနောက်ဩဂတ်စ29ရက်နေ့နနက်9:00အချိန်ခန့်မှာပြစ်ခတ်ရှင်းလင်းခဲ့ရာတဦးသေးပြီးတဦးထဏ်ရာရပြီးအလောင်းပင်ပြတ်မကောင်းနိုင်ပဲပြူရအတွင်းသို့ဝေယုံသုံးကားဖြုတ်ပါပြေးဝင်ခဲ့တယ်လို့ဆိုပါတယ်။ချက်ရှိခဲ့တဲ့အလောင်းကို7:45မိနစ်ချိန်ခန့်မှာပြန်လဲကောက်ယူပြီး9:55မိနစ်ချိန်မှာမီးရှို့တကြိုးခဲ့ကြောင်းသိရှိရပါတယ်။ထို့သောအထူးကိရှိတဲ့စစ်ကောင်စီတပ်ဖွဲ့ဝင်ပြူစော်ဒီများဟာမကြီးနေပြီအင်အား15ယောက်ပြည့်ရွာနီးတဝိုင်းမှာလှည့်လည်ကင်းထိုးနေစဉ်ပလဲမီဒီယာကင်းပုံနဲ့2:50မိနစ်ခန့်မှာထပ်မံထိတွေ့တိုက်ပွဲဖြစ်ပွားခဲ့ရာစစ်ကောင်စီဘက်မှတအုပ်တရားရရှိခဲ့ပါတယ်ပလဲမြို့နယ်ပြည်သူ့ကာကွယ်တပ်ရင်တည်ရဲဘော်များမှဘေးမတည်ရမခါပဲအောင်မြင်စွာဆုတ်ခွာနိုင်ခဲ့ပါတယ်ရှင်ဆက်လက်ပြီးတင်ဆက်ပေးမယ့်သတင်းချောင်းရာကတော့မန္တလေးမြို့မှာစစ်တပ်ကလူငယ်များ၏အိမ်ညီများကိုချွတ်၍စစ်ဆေးနေတဲ့သတင်းချောင်းရာလေးကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်ရှင်မန္တလေးမြို့မှာရွှေမန်းနေဩဂတ်စ29ရက်ညနေပိုင်းမှာစတင်ကမန္တလေးတောင်ကြီးကြီးလွတ်တော်အနီးမှာမြို့ထွက်ချွေချင်းကိန်းဤသည့်လူငယ်များကိုဇက်တိုက်စစ်ဆေးနေပြီးထို့သောစစ်ဆေးရာမှာအိမ်ကြီးများပါချုပ်ခိုင်းခဲ့ကြောင်းမြို့ငယ်များ၏ပြပြချက်အားသိရပါသည်စစ်တပ်ကတပ်တူနှင့်လူငယ်တရားကိုရှာဖွေနေတယ်လို့သတင်းထွက်ပြီးနောက်အထက်မှာတိုင်းစစ်ဆေးနေခြင်းဖြစ်ကြောင်းမြို့ငယ်များကပြောပါသည်စစ်တပ်ကတပ်တူနှင့်လူငယ်တရားကိုရှာဖွေနေတယ်လို့သတင်းထွက်ပြီးနောက်အထက်မှာတိုင်းစစ်ဆေးနေခြင်းဖြစ်ကြောင်းမြို့ငယ်များကပြောပါသည်အင်းကြီးချုပ်ခိုင်းတာဗျကျန်တာတိတ်မစီဘူးတက်တက်လူရှားတဲ့ပုံလေအစစ်စေးခံခဲ့ရတဲ့လူငယ်တို့ကလူငယ်ခေတ်ကိုပြောပါရယ်အဆိုပါညနေပိုင်းကလည်းမန်လေးမျိုးမြပြင်းမှရှိတဲ့ရက်ွက်တချို့ကိုစစ်တပ်ကဝင်ရောက်စစ်ဆေးခဲ့ပြီးတက်တူးထိုးထားတဲ့လူငယ်တို့ကိုရိုက်နှက်ဖမ်းဆီးသွားကစကားသုံးဝေချက်သုံးသိန်းပြင်လာပြီးရန်ပြောခဲ့ကြောင်းလည်းမြို့ကံများကဆိုပါရယ်မန္တလေးမြို့တွင်စစ်ကောင်စီလက်အောက်ကတပ်များစစ်ဆေးနေစဉ်အနီးပတ်လည်၌အရဲဝတ်လက်နက်ကိုင်းများစောင့်ကြည့်နေပြီး၎င်းတို့မတင်ကားတဲ့သူများကိုလည်းလိုက်လံဖမ်းဆီးနေကြောင်းမြို့ပံများထံမှသိရပါဗျ
ထို့ပြင်ဂျမန်နေကဩဂတ်စ်လ29ရက်နေ့ည7နာရီဝန်းကျင်ကလည်းမန္တလေးမြို့မြောက်ပြင်မင်းတဲအကင်းရပ်ကွက်မှာအုပ်ချုပ်ရေးမှူးရုံးတင်မှာလည်းဘုံပေါက်ကွဲမှုဖြစ်ပွားခဲ့ကြောင်းသိရပါတယ်ရှင်။ဆက်လက်ပြီးတင်ဆက်ပေးမယ့်သတင်းကြောင်းအရတော့မောင်တော်မှာအေးအေးနဲ့စစ်ကောင်စီတိုက်ပွဲဆက်ဖြစ်နေပြီးအခြားမြို့နယ်များမှာလည်းအချိန်မရွေးတိုက်ပွဲဖြစ်နိုင်နေသည့်စစ်ရေးတင်မှာနေတဲ့သတင်းကြောင်းအလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။ရခိုင်ပြည်နယ်မောင်တော်မြို့နယ်ခမောင်းစိန်နီနေသားရင်ဖြူအောင်ကုန်းဒီမှာရခိုင်တပ်တော်အေအေနဲ့စစ်ကောင်စီတပ်တို့တိုက်ပွဲများဆက်တိုက်ဖြစ်ပွားနေပြီးရခိုင်မြို့နယ်ပြောင်းပိုင်းမှာရှိတဲ့အခြားသောမြို့နယ်များမှာလည်းအချိန်မရွေးတိုက်ပွဲဖြစ်နိုင်တဲ့ဒီစစ်ရေးတင်းမာနေကြောင်းသတင်းရရှိပါရတယ်။ရခိုင်တပ်တော်အေအေကမောင်နှောမြို့နယ်ကြီးနေသားဆောင်ရဲတပ်ဖွဲ့ဖြူအောင်ကုန်းကိုဩဂတ်လ29ရက်နေ့ကထိုးစစ်ဆင်တိုက်ခိုက်ခဲ့သလိုစစ်ကောင်စီတပ်ကလည်းအေအေတက်ဆွဲထားတယ်လို့ယူဆသောနေရာများသို့တိုက်ခိုက်ရေးရဟန်းနေစီပြင်လာရောက်ပစ်ခတ်တိုက်ခိုက်ခဲ့ပါရတယ်။မြောင်းမြို့မှာလည်းဩဂတ်လ28ရက်နေ့ကအေအေဖွဲ့မှစစ်ကောင်စီတပ်ရင်းနှံကိုမိုင်းဆွဲတိုက်ခိုက်ခဲ့ရာမြောင်းမြို့ပေါ်ရှိတပ်ရင်းများကလက်နက်ကြီးများဖြင့်ရခိုင်ရများသို့ရန်တပ်ပစ်ခတ်မှုများပြုလုပ်ခဲ့ပါတယ်။အခုကရခိုင်မြောင်းပိုင်းမှာမောင်နှောနဲ့မြောင်းမှာထိတွေ့တိုက်ပွဲတွေဖြစ်နေပါတယ်။တခြားရသေးတောင်တို့ဆိုရင်လည်းစစ်ကောင်စီတပ်နဲ့အေအေတပ်တွေနှစ်ဖက်ရင်ဆိုင်တဲ့နေရာကမီတာ800လောက်ပဲဝေးတော့တယ်။စစ်ရေးတင်းမာမှုကအမြင့်ဆုံးမှာရှိတယ်။အချိန်မရွေးတိုက်ပွဲဖြစ်နိုင်တဲ့အခြေအနေရောက်နေတယ်လို့ရသေးတောင်မြို့နယ်မှာဒေသခံမျိုးသားတအူးက ARI တိုင်းသတင်းဌာနကိုပြောပါတယ်။မောင်နှောမြို့နယ်ခမောင်းစိန်မြို့နယ်မှာရှိတဲ့စစ်ကောင်စီပြူဟာကုန်းအားဩဂတ်စ်လ26ရက်နေ့ကရခိုင်တပ်တော်အေအေမှစတင်တိုက်ခိုက်ခဲ့ရမှာတိုက်ပွဲဖြစ်ပွားခဲ့ရာခမောင်းစိန်မြို့မှာအနီးအနားရှိကျေးရွာများမှာဒေသခံများဘေးလွတ်ရာနဲ့အခြားကျေးရွာများသို့ထွက်ပြေးတိမ်းရှောင်နေရပြီးစားနပ်ရိက္ခာနဲ့အမိုးကာနေစရာများလိုအပ်နေကြောင်းသိရပါတယ်။ရသေးတောင်မြို့နယ်ပြားချောင်းကျေးရွာနီးမှာစကန်ချထားတဲ့အေးစကန်ဩဂေါ်လ25ရက်နေ့နောက်ဆုံးထားပြီးဖဲချပေးရန်ပြားချောင်းကြီးကျေးရွာအုပ်ချုပ်ရေးမှုကိုစစ်ကောင်စီပြူဟာမှုကအတိပေးပြောဆိုခဲ့တော့လေအေးတပ်မဝင်များကဩဂတ်စ်လ28ရက်နေ့အထိဖဲချပေးခြင်းမရှိသေးပါဘူးရှင်စစ်တပ်ကရသေးတောင်မျိုးအထက်ကဘုံကြီးကျောင်းမှာစကန်ချထားပါတယ်အေးအေးကကျွန်တော်တို့ရွာနီးမှာရှိတယ်တစ်ဖက်နဲ့တစ်ဖက်ကနီးနီးလေးတင်းမာနေကြတယ်စစ်တပ်ကရှေ့ထိုးတာနဲ့ဖြစ်မှာပဲပြီးတော့ဟိုနေ့ကတိုက်ပွဲဖြစ်တယ်ဒီနေ့တိုက်ပွဲဖြစ်မယ်နဲ့ကြားနေကြတော့လူတွေလက်နေကြတယ်။ရွာမှာလူတွေသိမ့်မနေကြတော့ဘူး။စာသင်ကျောင်းတွေလည်းပိတ်ထားကြတယ်လို့ပြားချောင်းကြီးကျေးရွာဒေသခံမျိုးသားတအူးကပြောပါရယ်။ရသေးတောင်မျိုးနယ်မှာဩဂတ်စ်လ25ရက်နေ့ကအေနဲ့စစ်ကောင်စီတပ်တို့တိုက်ပွဲဖြစ်ပွားခဲ့ရာစစ်ကောင်စီတပ်သား30တအူးသေဆုံးခဲ့ပြီးလက်နက်အများပြားသိမ်းဆည်းရမိခဲ့တယ်လို့အေကသတင်းထုတ်ပြန်ထားပါရယ်ရှင်။ဒီကနေ့သတင်းတင်ဆက်မှုကိုခေတ္တခဏရန်နာဝင်ပြုပါရှင်။နောက်ထပ်လဲကျမတို့ channel ကသတင်းချောင်းအလေးတွေကိုဆက်လက်တင်ဆက်ပေးအောင်ပါမို့စောင့်မျှော်ကြည့်ရှုနားဆင်အားပေးကြပါအောင်ရှင်အားပေးကြတဲ့ပရိသတ်တယောက်ချင်းစီကိုလည်းကျေးဇူးထူးဝင်တင်ရှိပါရစေရှင်